Myanmar တရုတ်နှစ်နိုင်ငံစီးပွားရေးလုပ်ငန်းရှင်တွေပါဝင်တဲ့ Myanmar China Business Association အဖွဲ့ဖွဲ့စည်းသွားမယ်လို့ UMCCI ဥက္ကဋ္ဌဦးစုံမင်းဝင်းကပြောကြားလိုက်ပါတယ်။ဒုတိယသမ္မတဦးမြင့်စွေနဲ့ပုပ္ပလီကလုပ်ငန်းရှင်တွေ UMCCI မှာမလ15ရက်တွေ့ဆုံတဲ့ပွဲမှာဒီလိုပြောကြားလိုက်တာပါ။ Myanmar နိုင်ငံမှာစီးပွားရေးလုပ်ငန်းမှုတရုတ်လုပ်ငန်းရှင်တွေကစိတ်ဝင်စားနေတာကြောင့် Association တရုတ်ဖွဲ့စည်းဖို့တရုတ်တမ္မတ်ကြီးကိုယ်တိုင်လာရောက်ဆွေးနွေးခဲ့တယ်လို့ဦးစုံမင်းဝင်းကဆိုပါတယ်။ Myanmar ChinaBusiness Council 会见的是说吧，多少的 Council 这个东西，就说物理交易的会部，那 Council 都不要的对，组织限定里面会部对这种，你们 China Business Council 这一张，你们 China Business 组织限定的，那发布的他们缺乏。你们 China Business Association 会见的你们，当晚开幕式的西瓜一进门口拿来的龙眼兄弟包完了不，业绩也落五兆美元卡标吧的。မြန်မာနိုင်ငံမှာလာရောက်လုပ်ကိုင်တဲ့တရုတ်လုပ်ငန်းရှင်တွေကိုတရုတ်တန်ယုံကိုယ်တိုင်ကမသိတာတွေရှိနေပါတယ်။ဒါတွေပိုစနစ်ကျဖို့လိုရလို့ဦးစောမင်းဝင်းကအခုလိုဆိုပါတယ်။လုပ်ငန်းရှင်တရုတ်ဘက်ကလာပြီးတို့ရတို့လို့အဆိုစီရှင်တွေဖွဲ့။ဒါပေမဲ့အဆိုစီရှင်ရဲ့အဲ့ဒီလူတွေကုမ္ပဏီကိုတန်ယုံမေးတဲ့အခါတချို့တန်ယုံကမသိဘူး။ဒီကဘက်ဘလောက်ကြည့် response ကဖြစ်တယ်တို့ဘလောက်ကြည့်ရှိတယ်ဆိုတော့ဒီတဲ့အခါမျိုးဖြစ်တဲ့အခါကျဒါမှမဟုတ်နောက်ပိုင်းမှာတော့တရုတ်တွေဘက်ကလာပြီးဒီနေ့ပြောတာကတကယ်ဟိုဟာပေါ့စနစ်ကြတဲ့ပုံစံလေးဖြစ်အောင်ဆိုပြီးတော့ဒီ association ကနောက်ပိုင်းမှာပူတည်အားဖြင့်ပြီးတော့တကယ်လေဒီပမာတိမှာလာပြီးဒီနေ့ကျွန်းတယ်တရုတ်ကုမ္ပဏီများနဲ့ဆောင်ရွက်ရှင်များနေနဲ့ဒီဖွဲ့နဲ့ဆက်ဆက်ပြီးတော့လုပ်ဖို့ဆိုရင်တာယုံရတဲ့အဲ့လိုဆောင်ရွက်သွားမယ်ဆိုတော့စီစဉ်လေးတွေရှိတဲ့အတွက်ကျွန်တော်ဒီမှာနောက်ပိုင်းမှာဝင်တော့တာပဲတရုတ်ဆောင်ရွက်ရှင်တွေဘက်ကစနစ်ကြဖြစ်လာလို့ဒါစူးစမ်းနေတဲ့နေရာဖြစ်ပါတရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့အကြီးဆုံးကုန်သွယ်ဘက်ဖြစ်ပြီးအကြီးဆုံးယင်းနှိမ့်နှံတဲ့နိုင်ငံလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာတရုတ်စီမံကိန်းကြီးတွေအများပြားရှိနေပြီးဒီစီမံကိန်းတွေရဲ့ပွင့်လင်းမြင့်တာမှုနဲ့တာဝန်ယူမှုအပေါ်ကိုဒေဝန်ထုတ်မှုများလည်းရှိနေတာဖြစ်ပါတယ်။